Bertman 送对的，这个 Bertman 的张大伯。对的你啊，我批的这个对的我。怎么亲自没看到张大伯送批的？张大伯送批的比如，怎么我不懂他们的？那边卖五点多，七点五点多嘛，我想开。哎，把批路带走了，看到。哎呦嘛，亲笔的嘛，冰淇淋，苏打菜梅，都弄得起来。哎，那古三井干桂布，亲手被人家木工的，卡啥也不弄。哎，那那茶叶的高手级别。哎，对账，哎的推着冰壶弄的嘞，出来那么多多少钱嘛？就不弄，就弄不下开了。所以就弄多少钱嘞？所以哎，弄个多少啊？出来看中农的比啊。ดูในสไลด์ทางนี้จุ่มตรงนี้ดูสองพันเลยเราเดต้าคนเล่นมาชิดเลยเดต้าคนเล่นคิดว่าจะต้องสองพันตัวเออชอบใหม่คุยมาเนี่ยตัวมันจะต้องเสียเลยส่วนจุดนั้นก็โหยังเก็บมาเนี่ยแหละเราผูกวันคุยอีกมาสองพันแต่พ่อมาเยอะๆเพราะว่าคนที่จะต้องเสียเลยต้องเสียไปเราไอ้พันล้านช่วยหน่อยจ้ะไอ้บินเขียนสัญญาเกี่ยวกับแอร์อะไรจะต้องวางอยู่ที่ที่ที่สิจ้าแอร์ลูรุนเนี่ยทราบไปหรอดูว่าเราตัวอันใหญ่ไปโรงงานเรียนเราจะเนี่ยเราชิมไปกินไปดูเราจะเนี่ยชิมไปกินเราตัวแค่มาทุยเราเนี่ยแล้วสุดเราเองว่าก็มาสปอนเซอร์ของเราสิ่งนี้แต่มาหมดเงินสิบใบของเราเนี่ยก็สามารถทำได้แต่ไม่จำเป็นต้องเข้มงวดเอริคเข็ดตรงว่าทั่วไปตัวดาวน์ที่เราจะสไลด์จุ่มลงคนละคนเลยคือแต่ไม่ทำจุ่มลงเข็ดต้องเข้มงวดปีออมเลยปีออมเพราะฉะนั้นเอ็ดว่ายังเข็ดเลยสับเป็นที่ที่ใหญ่เลยเจ็ดเลยงูสาเล็กงูจะต้องสูดเสียบุษราลงว่ามันเลยวุ้เอริคอาจจะเราจะนั่งรอความเราได้ส่วนตัวเข้มงวดปีได้อันนั้นจะน้องไม่ทำอะไรอ๋อจะน้องตัวมีมือผิดไหนฮะปีอ่องเราเนี่ยแต่เป็นการก้องจะน้องจะน้องเข้มมาเลยเซฟิโรโลเซฟิโรโลเลยนะครับจะที่ก็ไอ้แค่จะน้องเซ็ตเราได้ชิมมาปลิงอ่ะจองปีนี้แต่เป็นกบหูน้ำอ่ะกินอยู่อะไรที่อย่างนั้นจองเสียเลยชาติเด็ดจองเสียอะไรไปจองเสียเลยเนี่ยการตุ้มีนันลาไม่นันลาเลยสิก็เล่นเนี่ยผมจำเป็นมาซีเรสไลค์กีฟเนี่ยตัวว่าจอมเนี่ยติดที่แบงค์ของตัวซีเนียร์จอมดาวดินเนี่ยเราไปเลยเราจะมาตัวเราตัวเงี้ยที่เข้ามาตัวกันก่อนนะรถนี้เอาไว้จังหวะจอมพี่เป็นแบบที่กระตุ้นใจมาซีเนียร์เนี่ยจะกีฟเนี่ยก็เล่นนะตัวแอร์เนี่ยตัวว่าป๊อปไม่คิดสิ่งคนอาเซียนได้หรอกเลยด้วยว่าอุดมด้วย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 เราอะไรแต่ตัวเราเองมาทุกทุกเป็นตัวเองมาเยอะๆไปเอ็ดสโตนตัวเองสองพ่อพ่อเป็นตัวเราเมื่อตัวแรกแต่แม่จะน้องได้ชินรูมิโอรีเอ็มสิมโบลที่ตัวเอ็มมิโอตาเล็กนะนี่สินะไอเดนติตี้ของของคนเป็นยังไงแล้วมาได้ตัวเราจะติดกันองค์ชิงแห่งรีจิกามินิปูระไอ้ปุ่งสามิวเนี่ยบอกตัวที่เราสัมผัสติดกองเนี่ยไอ้ติดกองนั่นไอ้เราไปชิมครับเราชิมหัวมาปมเลยชิมยูตาเนี่ยเราขานี่จะหรอสไลค์กิฟเนี่ยปอมมีรถเนี่ยแต่ชิมพี่ดอกชิมยูตาเนี่ยที่ชิมพี่ดอกว่าไอ้เราแค่หลังนี่จอดชามีเพียงดาวพอที่ตาเรียนจันทร์นี่ปูรามินเนจินเรียนนิพพานนะที่ทันดูเจนมีตาสุรีมันยานเนลุลามุกุมยันโนราลีทิสานเนตัดดีชีราลีฮะมีเทพวาตุยจินตาริพิจังกูจินชาลีโปลินซิเกรี
ka yat ti ka re do ye mai di sen la ka ngue tain tain ta ya ro me po te si ko a ma te tu ne shau la me o te ka do mi yau khin ti do ma ja bu de bu chano ro le ha kha chi de do ro la ma chi de do ro ဖလာမနဲ့ဟာခနီနီလေးဆိုပြီးတော့အဲ့မှာလက်ပတ်ချက်တွေတအားဖြစ်တော့ပြီးကြအောင်အာရန်ကုန်ရောက်ပြီးတော့ပြီးကြအောင်ဒါပေမဲ့တိတာဟို background တွေကတူတာပါလေဆိုတော့သူကဖလာမှာအဆက်ကမှာပေါ့နော်ဘမဆီယာတရုတ်ကနေပြီးတော့ချင်းချောင်းသူကပြားနေပေါ့နော်အဲ့မကောင်းတဲ့ပုံစံမျိုးကြီးတာအဲ့ဒီတွေ့သူကဖလာမ် high school တခုလုံးစာနာပြောဖို့လုပ်ဖို့ပဲကျွန်တော်ကလေဟာခါအဲဟာခါမှာအဲဟိုမဆလာကေတူမှာပေါ့စံပြတနာနဲ့ကျွန်တော်တို့နေရာကျောင်းသားတွေပြတနာနဲ့ဆန္ဒပြဖို့တခုစီစဉ်မှုတယ်အဲ့ဒါတခုအဲ့မှာကျွန်တော်ကစူရနေနေပြတနာတက်တယ်ဆိုတော့အဲ့ဒီ high school ကတည်းကကျွန်တော်တို့က background တော့တွေ့ပြတနာကောင်းတွေဖြစ်နေတော့ရန်ကုန်တက္ကသိုလ်ကဟိုပြန်တွေ့ရတယ်ပြန်တွေ့တော့လေချက်ချင်းဟိုပြတခြားလူတွေကပုံရင်းနေတယ်ပြီးတော့ပင်ပြတနာဆိုတာလည်းကျွန်တော်ကအပေါင်းပြောင်းပြီးတော့လုပ်ဖြစ်သွားတယ်ဆိုတော့ तू ကခက်ဆက်အတွက်တူညီမှုဆိုတော့စာချက်နေကြီးတယ်ဟုတ်ဟုတ်အဖူလည်းတော့စာချက်ကြီးတယ်ထင်တယ်ပြီးတော့ပလင်ကအဲ့ဒါကိုလုပ်တယ်ပြီးတော့ကျွန်တော်တို့ကစာတွေပြူပြီးတော့တဆောင်ပြီးတဆောင်ချင်းမျိုးတက်ချင်းစီးတဲ့ချင်းကြောင်တအားလုံးလည်းမှတ်ယူပြီးပြည့်စုံတယ်ဆိုတော့အဲ့လက်မှတ်ရေးထိုးတာပထမဆုံးဟို collectively ဘောလေစူပေါင်းပြီးတော့ချင်းကြောင်တအားလုံးကကန့်ကွက်တာအဲ့ဒါနဲ့အဲ့ဒီ main king ပြဿနာရက်တော့တယ်ရက်တော့ပဲမဲ့အဲ့ဘဝချင်းပြင်းနေဥက္ကဋ္ဌလက်ထွေထွေတွင်းပို့တမေရောမျိုးချက်တော့တူချီလို့ဆိုရင်လေးလေးလေးစားတဲ့သူသူတို့ကိုကျွန်တော်တော့နှစ်ယောက်သွားပြီးတော့ချင်းမဲ့ချင်းထုတ်ဖို့အတွက်အခုကြီးတောင်းတယ်ဒါပေမဲ့အဲ့ဒီကူကြီးတောင်းတဲ့ပုံစံကလည်းမဆလက်ခဲ့တည်တဲ့တိုင်း very crop တဲ့ဆူရလေအဲ့ဒီဆူရဆိုတော့သူတို့ကကျွန်တော်တို့သမောင်ရမှာ PC တခုဆောက်အဲ့ဒီဆောက်တဲ့ပုံရောပြီးမှသူ့ရဲ့အမျက်စရာနဲ့ထောက်ဆူတဲ့ပုံစံမျိုးဖြစ်တာ哦ဆိုတော့အဲ့လိုလုံးတစ်ခါကျတော့အဲ့ဒီရှင်ပြည်နယ်အဲ့ဘောဥက္ကဋ္ဌနယ်ဒေသပါတီတူတူညီလို့အမိတော့နေဝင်းရှိကိုစာရေးတယ်လို့ပဲနေဝင်းရှိတော့တောင်းပေါ်တယ်ကျွန်တော်တို့မပြောဘူးဒါပြုဆိုတော့စကားတည်းကပေါ့လေပြီးတော့သူကလည်းစာပြောတော့ကျွန်တော်ကျွန်တော်လည်းနေ့နေ့များစာပြောတော့ပါတယ်ပြီးတော့ကောင်းတာကသူကစလောက်ခဲ့တော့ကတင်ချင်းတွေများရှိတယ်ပလင်ရဲ့အပါချက်တူပေါ့ဒီတင်ချင်းများရှိတယ်အော်ဒါအဲ့တင်ချင်းအားလုံးကကျွန်တော်တို့ရှိနေတယ်အော်သူမိတ်ဆွေကိုမိတ်ဆွေသူမိတ်ဆွေကိုမိတ်ဆွေအားလုံးပေါင်းဖြစ်တာပေါ့နော်ဆိုတော့အဲ့လိုနဲ့ကျွန်တော်တို့တစ်ခုချင်းနဲ့ဆိုတော့လုံးလုံးနဲ့ပို့ပြအစီအစဉ်ပါไลท์มาทุกเสียหมดว่า76ลงมาใส่ในช็อปเวอร์คนละ16บาทแล้วเอ้ยมาเจอตึกตรงนี้ดิไอ้ดิปลิ้งโหลดแมกกาซีนมาเลยเว้ยไอ้ดิหาไอ้ดิกาลาว่าสิงห์เต็มไม่เป็นดิพี่โปรปลิ้งโหลดแมกกาซีนอ่ะเช็คอะไรไม่ป่ะสรุปไอ้เต็มกว่าอีซูทุกคู่โฟกัสโหลดมูฟเมนต์เยอะมากเว้ยอืมชุดปอมโดเทดอ่ะไม่พี่ดาเป็นทางจงลงโหลดผู้ကျွန်တော်တို့ဝိုင်းပြီးတော့ကုညီတဲ့ချိန်မှာကျတော့ slide by တကယ့် issue ဖြစ်လာတယ်။ဆိုတော့တကယ့်သူတို့ကုလို့မလဲတကယ့် movement ကြီးဖြစ်သွားတယ်။ဆိုတော့ကျွန်တော်ပြောချင်တာ slide by ကိုစပြီးတော့လောက်ခဲ့တဲ့လူတွေကတော့ slide by တွေတော့ခက်ဖြစ်တယ်။အဲဒီနောက်ပိုင်းခါစားရတွင်းဖို့လောက်တဲ့လူတွေကတိတ်မထုတ်ခံဘူး။အဲဒါလည်းပြန်ပြီးတော့ပြင်ပြင်သွားတယ်။ဆိုတော့ပလင်ကတွင်းယူဘူးလို့ပြောဖြစ်ပေါ့နော်ဆိုတော့ slide ရမယ်လို့ပြောတယ်ပလင်ကတွင်းယူဘူးလို့တဲ့နေ့မှာအဲ့ဒါရှိတယ်ပါအာပလင်ကဘာဖော်မလဲဆိုရင်လက်ပလင်ရဲ့ရုပ်ပုံကြီးလက်မျိုးပြုံးပြုံးဖို့လို့ဖြစ်တယ်လက်မျိုးပြုံးဖို့လို့လည်းဆိုတာဖြစ်တယ်ဒါကသူအချီးဝဲခတ်မှသူတရုပ်ဆောင်တဲ့ပုံစံနဲ့အပြစ်မှသူချင်းစစ်စမ်းတာပုံစံအပြင်မှာလူတယောက်ကိုစီရုံတော့မယ်ဆိုရင်သူကအကျဉ်းချုပ်ခဲ့တယ်။စိတ်စီတယ်။အဲ့လိုကိုဝင်ရမကတင်ငင်ချင်းပြောင်းလုပ်နိုင်တယ်။ဒါပေမဲ့အစီအွေးမှကြတော့
ရမ်းမာတယ်။အော်ဆုံးဖြတ်ချက်ပြတ်သားဆုံးချက်ပြတ်သားပြတ်သားတယ်ပြီးတော့ဒါလောက်ဖို့ဒါမရမကတွန်းတော့မယ်ဆိုရင်ဟိုဘာပုံလဲအာပြတ်ပြတ်သားသားဟိုအဲ့လိုလောက်တယ်ပြီးတော့အစီဝေးထဲမှာတကယ်ဆုံးဖြတ်ချက်ချက်ဖို့လိုရင်တော့အဲ့ဒါမနာတာမရမကတွန်းပြီးတော့လောက်တယ်ဆိုတော့ပြတ်ပြတ်သားသားလောက်တယ်အစီဝေးထဲမှာဘယ်သူမှမဟုတ်ဘူးလူကြီးမနာလည်းမထောက်ဘူးဘယ်သူမှမထောက်ဘူးပြတ်ပြတ်သားသားလောက်တယ်တပည့်တူချင်းရှိုံမဲ့ဆိုတော့သူအယံကိုငင်ပါတယ်အယံကိုငင်တာတယ်သူထစ်ပါအောင်ဒီတိုင်းဆွေးဆောင်တယ်ဆိုတော့အဲ့ဒီညတော့ရှာပါတယ်ရှင်းပြတယ်ဘယ်လိုအဲ့ဒီ88ဘတိုင်းကတော့နည်းနည်းထပ်ပြောချက်တယ်အဲ့ပြောချက်တာဘာလဲဆိုတော့တကယ်သူတခြားလုံးမှာစလိုက်ရမ်းလင်းလုံးနဲ့စလိုက်လျံဘုကနိုင်ငံကြီးတမားဆိုပြီးတော့လူတိုင်းကတိပတ်ပြောတယ်။ဒါပေမဲ့အဲ့လိုတိပတ်ပြောရင်းနဲ့ဖေယောစလုံးကကျန်းစာတော့တော်တယ်ကြားတယ်။ဆိုတော့အဲ့ဒီ Quincy လေးကနည်းနည်းရှိကြည့်တယ်။ဟုတ်တယ်ဟုတ်တယ်။ဘာလို့ဆိုတော့တချို့တွေကပြောတယ်ဟာစာတန်းတကောလာပြီ။အဲ့လိုတီကျွန်တော်တို့ကပြောရတဲ့အခြေအနေဒါပေမဲ့ကျွန်တော်တို့ကအဲ့လိုဖေယောစလုံးမမြင်ဘူး။ดูดาพ่อเนาะเอริมินดูดาบาเลโซตนเราชิ้นတွင်มาบาเปผิดๆเนี่ยสวกเนี่ยพี่แล้วตนเราดีไซน์ปีเซมาดูเนี่ยสวกเนี่ยชูคือตนเราชิ้นတွင်เนี่ยเนี่ยสนไอเดนติตี้พี่แล้วมาตายสาเปคือไอ้ด่าတွေชื่อไอ้ไอ้ตัวจองบาคอมเนี่ยชื่อไอ้นี่กาลาตรงมาตนเราว่าเดโลดีโมคราซีมูฟเมนต์တွေผิดลาพี่တော့เนาะအော်နိုင်ငံရေးထုတ်ချက်လို့ရမယ်ကျွန်တော်တို့ရဲ့ပုံစံနဲ့နိုင်ငံရေးထုတ်ချက်လို့တို့ရမယ်ခွင့်ရှိမယ်လို့တော့မထင်ဘူးပြောလဲမပြောလဲဘူးဆိုတော့ချင်းပြည်သူကိုချင်းလူမျိုးကိုတကယ်အစီအခံဖို့အတွက်ပြည်သူတွေကျူးဆောင်ဖို့အတွက်ဆိုတော့ဘူမီလန်ကဒီတစ်ခုပဲရှိတယ်အဲ့တော့ဘာသာရေးနည်းလမ်းနဲ့ကျွန်တော်တို့လူထုကိုလှုပ်ကြွေးပြုတော့ကောင်းတယ်ဒါပိုက်ပြည်သူပေါ်လေကျွန်တော်ကတော့မိဘကလည်းတိုက်တင်တယ်ตัวเอลูครับแล้วだแม้ตัวละตะคู่ก็ตัวไอ้ตรงนั้นถูกจับไปคลีสรุปตัวเมียนมาเมียนมาบาตาเนี่ยเนี่ยเมียนมาครีเอทจอมก็ใช่ครับเฉียงไปเนี่ยเนี่ยตัวไอ้ดีพีดีอินเดไปจีพีเนี่ยถ้าไปกว่าเนี่ยだแม้ในไทจีเนี่ยในไทพอแล้วแต่ตัวไอ้เมียนมาตัวอินเซนมาดีแล้วพี่รอก้องน่ะไอ้ตัวကျန်းသာသောပါကြီးတွေတကယ်ဘာသာရေးကူရတယ်လောက်တယ်လို့ပြောလို့လောက်နေတာသူတွေလောက်တယ်အဲ့လိုလူများများကမသိဘူးဒါဆိုတော့အဲ့ဒီအခုရန်စာပေနဲ့ဆောက်ဆောက်ဆောက်သူဆောက်ထွက်တယ်ဆောင်းပါသူထွက်မထားဘူးပမ့်လက်ပေါ့ဆောက်နေတယ်ဆောက်တယ်ဟုတ်ပြန်ညောစလုံးကကောင်းတာလေအဲ့ဒီ movement မရောက်ပြန်မှာကကောင်းသွားတာအဲကျွန်တော်တို့က RCBC လို့ခေါ်တယ်ဗျာ Recent Chamber Picture ပေါ့ညောစလုံးပိတ်ချတယ်ဆိုတော့အဲ့တုန်းကကျွန်တော်တို့ကဒီမှာ Pasta Gia ဆရာ Robert Thong တယ်ဆိုသူကဟို Korea ပြည်လို့ပြီးသွားတဲ့ချိန်မှာဆရာ Representant ကညောစလုံးကျွန်တော်တို့ကိုချတယ်ဆိုတော့ညောစလုံးကအဲ Sunday School ရဲ့လူကြီး Sunday School နဲ့လူငယ် Sunday School တော့အတင်းတယ်သူကလူကြီး Sunday School ကျွန်တော်လူငယ် Sunday School ဆိုတော့အဲ့လိုနဲ့ပြန်ကြောင်းမှာလုပ်ရတယ်ဆိုတော့အဲ့ဒီ movement ဖြစ်တုန်းကလည်းပဲကျွန်တော်တို့ပါပုံနဲ့တခြားလူတွေပါပုံပါနေရသူချင်မှတူဘာလို့ဆိုတော့အဲ့ဒီပါဖြစ်သွားလဲဆိုတော့အဲ့ဒီ service ဆက်တဲ့ကျွန်တော်ပြန်ချက်ဆိုရှင်ရှင်ပဲဖြစ်တယ်ဘာလို့ဆိုတော့အဲ့ဒီတုန်းကပါဖြစ်လဲဆိုတော့အကြီးချင်းဖြစ်တယ်အကြီးချင်းဖြစ်တော့ကြောင်းသားတွေကိုစစ်တပ်ကပစ်တတ်တယ်အဲ့လိုစစ်တပ်တွေပစ်တတ်တဲ့ချိန်မှာရန်ကုန်တမျိုးလုံးမှာပိုစတာတွေရှိတယ်အဲ့ဒီပိုစတာတွေရှိနေတဲ့ချိန်မှာဘာကြီးလဲဆိုတော့တကယ်သူကြောင်းသားတွေကိုပစ်တတ်တာချင်းတတ်တယ်အဲ့လိုဆိုစီနံပါတ်1ကအဲ့ဒီကာလမှာအကြီးချင်းဖြစ်တော့အားလုံးကဗျံပတာနဲ့မြင့်မဲ့ပုံစံဖြစ်သွားတယ်အဲ့မှာ comfort ဆိုတော့
ကျွန်တော်တို့တင်းကြတာဖန်လာဖန်လာမသိဘူးဒါပေမဲ့တကယ်ဖြစ်သွားတာထောင်ကလွတ်တဲ့လူတွေကိုမင်းတို့ထောင်ကလွတ်ချင်လို့ရှင်ပြီးသူတွေလမ်းပင်နားမှာတုတ်တယ်ကြီးတုတ်ကြည့်လို့ရှင်မရှိတော့ခါမင်းတို့အဲ့လိုစိတ်ခတ်တယ်ဆိုတော့ထောင်ကလွတ်ပြေးမယ်ဆိုပြောတယ်တဲ့ဆိုတော့ထောင်သားတွေလွတ်လာတယ်အဲ့ဒီလွတ်လာတဲ့ထောင်သားတွေကဘယ်လိုစိတ်ခတ်တယ်ဆိုပြီးတော့အဲ့ဒီလူတွေကိုရက်ွက်လူတွေကဖမ်းဖမ်းပြီးတော့ခေါင်းဖြတ်တယ်ရန်ကုန်မြို့မှာလူခေါင်းဝတ္တနဲ့ထူပြီးတော့မှထိတ်တဲ့စိတ်ကြီးဖြစ်တယ်။အနည်းဆုံးစင်စိတ်စက်ပုံအနည်းစင်ဟာဦးလုံးစိတ်ထုတ်လို့တတ်တယ်။အဲ့လိုခေါင်းဖြတ်ပြီးတော့ခေါင်းတက်ပြီးထိတ်တယ်။ဆိုအဲ့လိုချိန်မှာဘာဖြစ်လဲဆိုတော့ကြောင်းသားတွေကိုတတ်တဲ့ချင်းလူမျိုးချင်းတက်ကိုကလေးစားချီရပါ။အဲ့ဒီတွေ့ကြောင်းတွေ့တဲ့မြချင်းတွေဖမ်းပြီးတော့ခေါင်းဖြတ်ကိုစားအလုပ်ဖြစ်နေတယ်တော့အဲ့ဒီမှာအဲ့ဒီမနေ့မှာကျွန်တော်တာဒီပြင်ကြည့်နေတွေ့ရှိအောင်ပါအဲ့ဒါကျွန်တော်တက်ပြီးအလုပ်ကြည့်တယ်ဒါပေမဲ့ထောင်းဖို့ရစီစစ်အဂတ်လာလုပ်မယ်စက်တင်ဘာပေါ့ဒီဖြစ်နေတယ်အဂတ်အစားပိုင်းနေဖြစ်ပြီးကောင်းဖြစ်နေတယ်အဲ့ဒီမှာဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ကဒီနေ့တော့ကျွန်တော်တို့ပြတ်ကြောက်သွားတယ်ကိုလေးပါတယ်ကျွန်တော်ပါတယ်ဆရာပြန်လန့်ပြန်လာတယ်သူချုပ်တင်ကြီးချင်းတွေလည်းပဲငွေစားနေလာပြီးတော့ဟိုအော်စတြေးလျမှာကုရောနေတဲ့စပါပင်ပပပင်းလေးရှိတယ်ပြီးတော့ဆုံးသွားပြီကျွန်တော်တင်ကြီးချင်းစလိုက်ပြီးတော့ UNDP မှာလုပ်လို့ဆုံးသွားချက်ကုလေးရှိတယ်အကျန်တဲ့တင်ကြီးချင်းတွေကျွန်တော်သိရှိနေပါပြီတမလူကမများဘူးခလုံးရောက်ချက်ရောက်လို့ရှိတယ်ဆိုတော့အဲ့ဒါနဲ့ဒီဟာမှာကျွန်တော်သွားတဲ့ခါကျတော့ချင်းတယောမှာစတဲ့မှာပြာကြောင်းလာတဲ့ကြောက်တာကိုခေါက်ပြတ်မကြောက်ဆိုတော့အဲ့ဒါနဲ့ပြာကြောင်းဖြစ်မှာလေရေဗရန်လန်ချောစနာဥဆောင်ပြီးတော့အော်စတာဟိမဲကံပြန်ပြီးတော့တုံ့ပြန်မယ်ဆိုပြီးတော့အဲ့ဒီပြာကြောင်းထဲမှာပဲပြင်နေကြတော့ဒီကပဲအဲ့ဒါစာရှိပြီးတော့ပို့စတာလေးပြီးတော့ညံ့ပြီးတော့လိုက်ဖြတ်လိုက်ဖြတ်တော့အဲ့ဒီဖြတ်ပြီးတဲ့လောက်ပိုင်းမှာသူပြည့်စုံနေမရဘူးပို့စက်ကိပြင်လို့ယူနေမရဘူးဆန္ဒပြလို့ဆန္ဒပြရမယ်ဆိုတော့ကျွန်တော်အဲ့ဒါဆိုတော့စိတ်ကဝေး MCA ခမမှတင်တယ်အချင်းတမျိုးသားလို့အဲ့ဒီစူပါစီဝေးလောက်စီဝေးလောက်ပဲတော့ကွန်တီဖွဲ့တာချင်းနေစနာကြီးရယ်ဖိတ်လို့ဒါမဲ့အဲ့ဒီကဖလိကကကလေးနေကလေးလေးရယ်လောက်ပါပဲဆိုတော့သူကသူ့ဥပထတဲ့တယ်ဘာမှမရှိဘူးကျူဝဲနဲ့ပုတ်ချပန်းရှိနေတဲ့နောက်လျှက်ထံကတော့ထိုက်တယ်။အမှန်စင်စစ်ကပလင်ကလေးကိုလည်းခံလို့ရတယ်ပေါ့တော့ဆိုတော့ဆိုတော့ပလင်ကမျိုးကိုနောက်လျှက်ထံကိုပတ်တာတော့ပိုင်းကြတော့ကျွန်တော်ထွတ်ထွင်းနေပေါ့။ဆန္ဒပြကလာတော့မှာတော့လေ။ तू ကနေနေတိထားတယ်။တိထားတိထားတဲ့ဆူတာတဲ့။ तू ကလည်းရှိထွက်ပြီးတော့လောက်တာတဲ့။နောက်ဝင်နေတော့ဟုတ်ကဲ့ဆိုတော့အဲ့ဒါကခွင့်တော်လာတပည့် CNL PP ရနောပိုင်းမှာတော့ကျွန်တော်တို့ရှိရင်းကြီးတွားတဲ့ချိန်မှာဘလို့ထူးထမှာတော့အလုံးကကျွန်တော်ပါတယ်ဆိုတော့အများကြီးလုံနိုင်တော့ဆောမောအနာတိတ်တယ်ဆောမောအနာတိတ်ပြီးတဲ့နောပိုင်းမှာတော့ဘာဖြစ်သွားလဲဆိုတော့ခွင့်တော်လာအဲ့ဒီတပိတ်ကော်မတီအားလုံးကိုနိုင်ငံရေးပါတီဖြစ်သူပြောရင်ပြောမပြောရင် dissolve လုပ်တယ်ပေါ့ဖြစ်သိမ့်တယ်ဆိုတာကြီးညာအဲ့ဒါလို့မှမဟုတ်ဘူးရှင်မတရားသိမ့်ကြီးညာရမယ်ဆိုတော့ကျွန်တော်တို့ဆောမသမိန်ထုတ်လိုက်အမိန်ထုတ်တဲ့ခါကျတော့ကျွန်တော်တို့ချစ်လူကြီးတွေပြန်စုပြီးတော့လုပ်တဲ့ခါကျတော့အခုနဲ့ run up တဲ့ပေးလို့ပါတော့ဘာတကျလို့တော့လုပ်လိုက်ဒီကဘလင်းရတဲ့ခါကျတော့ click ပြန်လုပ်ရမယ်ကလောက်ရမယ်ကလောက်ပတ်ရမယ်ကျွန်တော်ပဲဘာလို့ဆိုပလင်ကအောက်ထပ်ပြီးသွားတယ်ဆီယံလေးဆီယံလေးအောက်ထပ်ပြီးသွားတယ်ကျွန်တော်တော့သူ့အောက်ထပ်ငွေစားတာပြည်တည်ကြည့်တော့ကျွန်တော်တို့ပထမဆုံး statement ထုတ်တယ်ထုတ်တဲ့ကိစ္စကျွန်တော်တို့ကဆီယံလေးဒီကိုလောက်တာလူကြီးတွေရှိတယ်လို့ပြောပေးတာဖြစ်တယ်ငွေလခံကိုပြီးလို့ရှိရင်တော့လူကြီးတွေကိုဖယ်ပေးမယ်ကျွန်တော်တို့ကလည်းလုံးဝကြွေးမခံဘူးချင်းတမျိုးသားလုံးစီလုံးမျိုးကြီးပဲလုပ်လာတယ်အဲ့ဒီတွေ့ကြောင့်
ဆိုပြီးတော့ကျွန်တော် statement လုပ်တယ်ပြီးတော့ချင်းနေတော့လာပါစေတည်းအလုပ်ပြတ်သွားတော့လူကြီးတတော်များများကဘာလဲအာနိုင်ငံရေးပါတီတော်ဘူတိချပါတီတွေထောင်ဖို့ရေငုံရှင်းလာကြတယ်အာရှင်းလာကြတော့ဒါပေမဲ့အဲ့ရှင်းလာတဲ့လူကြီးအလုပ်ကျွန်တော်လိုက်ပါတယ်ဟိုတခြားစလိတန်းကတိချပါတီထောင်ဖို့လာတယ်တော့သွားစီဝင်ပြီးတော့ရှင်းတယ်ရေးထည့်သွင်းတယ်ပြီးတော့ထန်တာကဦးနှံကတိချပါတီထောင်တယ်အဲ့ဒါကြည့်တော့ဖမ်းပြီးတော့ကျွန်တော်တို့ကြည့်သေးတယ်ပြီးတော့ဟိုပလဲဟိုကမ်ပလက်လားပလဲဘာလားကမ်ပလက်တင်နေဘူးတုံးကအမ်ပါလမန်ကတုံးကအမကြီးဟိုအောင်ထူရဲ့ပြီးတော့ဖလာမပူနိုဇာမြဲဘူးလျက်ဥဒုတ်လူအလူကြီးအုပ်စုကလည်းပါတီထောင်နေလိုက်တယ်ကျွန်တော်တို့တော့သီယုံနဲ့ရှင်တယ်လေးတဲ့ထဲတယ်ဆိုတော့ conference လုပ်တဲ့ခါကျတော့ကျွန်တော်ဖိပေးလိုက်တာဖိပေးတယ်ဆိုတာကျွန်တော်တို့ကြည့်ကိုပွေးမှုပေါ်တာပဲပါတီတော့လုပ်မယ်ဥပဒေဝင်တွေကြည့်တယ်ဆိုတော့ကျွန်တော်တို့ပုံပါစီပလင်ငါတွေ့ရတယ်ပေါ့။နောက်ကျွန်တော်ကတွေ့ဖက်အဲတွေ့မှုတွေ့ငွေစက္ကန့်နှစ်မင်းနေနေဝန်တော့ပေါ့။အဲ့လိုလည်းကျွန်တော်လုပ်ပါတယ်။နောက်အလက်ဆန်နာလာတယ်အလက်ဆန်ပီးတဲ့ခါကြီးလာကပြန်လို့တခါကျတော့အလေးစင်ကလာတော့မပြတ်နိုင်ဘူးအများကြီးတက်တယ်ဘာလို့ဆိုတော့ CNL မှာပါတဲ့လူတွေကအမှန်နေရမရလို့ခွဲထွက်တဲ့လူနဲ့ပါနဲ့ဆိုတော့ okay အရှိလူရှိတွေပြောတယ်မင်းတို့ထောင်နဲ့ပါတီကိုမင်းတို့ကိုယ်တိုင်မဦးဆောင်လို့ပြောပြတာဒါဆိုဒီတခါမင်းတို့ကိုယ်တိုင်ဦးဆောင်ဆိုတော့ဒီလခံပြခေါ်တဲ့ခါကျတော့ပလိကဥပဒေပြန်ပြန်ပြောတယ်ကျွန်တော်အထွေထွေကြီးကိုဖြစ်ဖြစ်သွားတယ်အဲ့လိုပေါ့ဆိုတော့နောက်တစ်ခုကကျွန်တော်တို့လုံးလုံးလို့ရှိရင်အမေကတောင်းကိုပေးပြီးတော့လုပ်တယ်လူနေပေမဲ့အများကြီးကျွန်တော်တို့ကအများကြီးလုပ်လို့ရတယ်ဆိုတော့ CNL ဒီလုပ်တဲ့ချိန်မှာကျွန်တော်တို့တပြိုင်နေတည်းတိုင်းရင်းသားလူမျိုးပေါင်းစုပူပေါင်းပြီးတော့လုပ်ပြီးတော့เนาะဆိုတော့အဲ့ဒီပူပေါင်းလုပ်ပြီးတော့လုပ်ဖို့လိုတဲ့ပြည်တိုင်းရင်းသားအလုပ်ပူပေါင်းတက်ပေါ်ဆိုတော့အဲ့ဒီမှာကျွန်တော်ပါလုံးနေတယ်ဆိုတော့ပြီးထောင်စုတိုင်းတူမြင်တဲ့လူတွေကိုပြောတာ။ဒါတော့ပလင်ကသူက CNL နဲ့ CPC ကိုတောင်းတယ်။ကျွန်တော်က UNLD နဲ့တပ်ပေါင်းစုပိုင်းတောင်းပေးတယ်။မန်စစ်ကြီးကဘာကိုလဲဆိုတော့အခုလောက်ပိုင်းတို့တော့မြန်မြန်တော့ UNLD တို့ဒီလိုကြောင့်သာအုပ်စုတော့ဒီမိုကရေစီအဆူတော့ပါကျွန်တော်ပါတာပြန်လာတာအဲ့ဒါကမေယောတာဝန်ခွေလိုက်တယ်မလေးကိုစစ်စစ်နဲ့တာဝန်ခွေလိုက်လို့ဖြစ်တယ်အများကြီးခံစားရပါတယ်အာဆိုတော့အာဖြစ်သွားတာလည်းထောင်ပြည့်ဆုံးဖြစ်လာတယ်ထောင်ပြည့်ဆုံးဖြစ်ပါတယ်အဲ့မှာကျွန်တော်ခီးလွန်နဲ့ချက်ချင်းကြားလိုက်ဘူးဟုတ်ကဲ့ခီးလွန်တော့ဒီခီးလွန်နဲ့မတူဘူးအဲအီးမေးလ်ကိုချက်ချင်းမှာဟာဟုတ်ကဲ့ဘယ်မှာဖြစ်လိုက်ဘူးတော့ကြာကြာမှာဖတ်တယ်ဆိုတော့သူများတွေကအီးမေးလ်ပေါ်အများကြီးကြီးနေတယ်ဆိုတော့ကျွန်တော်ကကြီးလိုက်ရတော့ဆေးမပေါက်ပြတော့တယ်အဲ့ဒါတခုပြီးတော့ဖမ်းပြီးတော့ခေါ်လိုက်တယ်ဒီခီးလွန်ပါတယ်ဆိုတော့ချက်ချင်းလောက်ပါဆိုတော့ဆိုဖက်တာတယ်တောင်ဆုစီတတယ်ပေါ့။ဆက်ကဲ။ဒီမင်းကိုလိုအပ်တယ်။အမေစီ။အစားပေးတယ်ပါ။ဒီအတိုင်းကျွန်တော်ဝင်လို့ပြန်မယ်နော်။အဲ့ဒီစားပနာကိစ္စနဲ့ပါလို့ပါမယ်။ဒါပေမဲ့အကြံတွေသိမ်းပေါ့နော်။ကျွန်တော်လုပ်ပေးခြင်းရတယ်။ဒါလို့လေချင်ချင်တယ်။တခြားပါလေ။ပါဖို့မလဲဆိုတော့စကပုံတစ်ခုရှိတယ်လေအမေအမအမနေမတာမချင်းမမတည်ဘူးတဲ့မိုက်စားတဲ့ခါကျမှအမေအမမရှိမှတည်တယ်ဆိုတာကျွန်တော်တို့ချစ်တဲ့ပုံရှိတယ်ဆိုတော့အဲ့လိုပဲဒီသူရှိတုန်းကတော့ပါဖို့မလဲသူရှိတာပဲကိုရှိတာပဲတူပေါ့ဒါပေမဲ့မရှိတဲ့ခါကျမှဘလို့တိခါသွားလဲဆိုတာအချောင်းကိုခံစားသွားတယ်နံပါတ်1တစ်ချက်နေတဲ့ကကျွန်တော်တို့ပြင်ရောက်တယ်ပြီးတော့
ီထဲမှာသူရှိတော့ဘာတော့ဘာပဲဖြစ်ဖြစ်ချင်းမျိုးတတ်ဒီပုံလေးကြီးခွေးချုပ်ဆိုတာရှိတယ်နိုင်ငံတကာလာလို့ရင်ဖြစ်ဖြစ်ဟွာယီဘာခုံးလဲတော့နိုင်ငံချက်အစ်တီတို့ရင်လာလို့ရင်ဖြစ်ဖြစ်ဖြစ်ရန်နိုင်ငံမှာဟောင်းတွေကိုတွေ့တယ်ဒီပြုရပေပါတီပေပါတီတွေတွေ့တယ်ဆိုတဲ့သတင်းနဲ့အဲ့ဒါကတော့ဆင်းတယ်လို့ပြောတာပြုံးပါတယ်ဆိုတော့အဲ့ဒါကျွန်တော်တို့ဘယ်ကိုကြည့်ရလဲအဲ့တော့ကျွန်တော်တို့ဟို CNLD ဆိုတာကျွန်တော်တို့ချင်းတမိုင်းမှာစီပူလို့ပေါ့စီဝင်ရှင်းခဲ့တယ်။ဘာလို့လဲချင်းတမိုင်းမှာနိုင်ငံရေးပါတီတွေနဲ့ပုံပြတဲ့ပါလီမန်ခေတ္တကကိုလေးပေါ့။ဒါပေမဲ့ CNLD ကကျွန်တော်တို့ချင်းပြည်နယ်ဟဲ့လို့ပူလို့ဒီပူလို့လေးစလုံးမယုံဆိုင်နေတယ်။ပြီးတော့ရခိုင်ပြည်နယ်မှာ၄မြို့နယ်မှာဆိုင်နေတယ်။နော်။ရခိုင်ပြည်နယ်မှာရှိတဲ့ရှုချင်းတွေတော့၄မြို့နယ်မှာဆိုင်နေတယ်။ပြီးတော့ပီပုတ်ခေါင်းကျုပ်တောင်းအဲ့ဒီအစူချင်းဒေတာတော်မြတ်မြတ်မှကျွန်တော်ဆိုင်နေလောပိုင်းကျွန်တော်တို့ရဲ့ဆွေးနွေးမှုဖြစ်သွားတဲ့ငါ slide of project ပီပါပဲဆိုတော့ပီပုတ်ခေါင်းကျုပ်တောင်းအဲ့ဒီဒေတာမှရှိတဲ့ချင်းအားလုံးချင်းလူပြောအားလုံးကျွန်တော်ဆီပြီးတော့ကန်ကိုကန်နေသမှုအဲ့ဒီဒေတာမှရှိတဲ့ချင်းအားလုံးလည်းကျွန်တော်ဆီသူတို့တခါတည်းကျတော့လူတွေကအမတ်နေရဘလို့ရတယ်ဆိုတာလည်းတွေ့တယ်။ဒါပေမဲ့တမိုင်းမှာကျွန်တော်ပြောရေးတာ CND လို့ချင်းမျိုးတည်းမျိုးခွင့်ချုပ်။ချင်းလူမျိုးတွေရှိတဲ့ဒေသတိုင်းနေရာတိုင်းမှာရုံးဆိုင်နေတဲ့နိုင်ငံဤပါတီခုထိမပေါ်သေးဘူး။ဒီခိုင်ပြည်နယ်ခုလုံးချင်းလူမျိုးတွေရှိတဲ့နေရာကျွန်တော်မရောက်ဘူး။ကျတော့ဘီပုတ်ခေါင်းကျုပ်ပတော်ပန်းတမမရောက်တော့ဘူးသူတွားလိုက်ကျွန်တော်တွားလိုက်ပြန်ဆက်တော့ပြီးတော့ကျွန်တော်တို့ဟိုကလေးမျိုးတမိုးခံပတ်ကန်ကိုမရောက်တော့ဘူးကျွန်တော်ချင်းလူပြရှိတဲ့နေရာလို့ကျွန်တော်တို့အဲဆန်ကခံပြီးတော့ပြန်ပန်းခံပြီးတော့ကျွန်တော်ရှိနေရှင်းတယ်တလို့ကျွန်တော်တို့ချင်းတမျိုးသားလုံးကိုရှုရှိနိုင်ခဲ့တဲ့နိုင်ငံရေးပါတယ်ကျွန်တော်ပြောသွားတယ်ခုငယ်ဆက်တာဝန်ခံပြီးသွားတယ်ခင်ဗျားဖေးဆုံးလိုက်တာလည်းပြင်တယ်ပြည်တွင်းမှာလုံးဝတိခါသွားတယ်ဆိုတော့ချင်းပါနေလို့ရှိလူပဲဖြစ်သွားတယ်ဆိုတော့အဲ့ဒါပါလဲဆိုတော့ကျွန်တော်တော်လေးခံစားသွားတယ်ဒီပိုင်းမှာပြည်တွင်းမှာလုံးဝကြည့်ကွက်လက်ကြည့်ဖြစ်သွားတယ်သူတပြင်ကို2010မှာ election လုပ်ပြီးတော့ဘာလဲတခြားပါတီတွေပေါ်တော့ဘောနော်ဆိုတော့ခင်ဗျားဖေးပလင်ဆုံးသွားပြီးတဲ့နောက်ပိုင်းပြီးတော့အနည်းငယ်တိုင်းပြည်တပွင့်လာတဲ့ချိန်နိုင်ငံခြားသားတို့ရန်ကုန်တွေလာပြီးတော့မှနိုင်ငံတကာမှာကျွန်တော်တို့ချင်းဤစုကိုအစွမ်းကိုပြည်တွင်းကနေတင်ရမယ်ကျွန်တော်ချင်းကျွန်တော်မတင်နိုင်ဘူးလူဝလွတ်သွားတယ်ဆိုတော့ဟိုမျိုးနွေရှုချီကပါတီလေးတွေပေါ်တို့တော့ကိုပဲခေါ်တယ်ချင်းကိုစားတွေ့တယ်ဒါမဲ့ချင်းနေနေပေါ့ဆိုတဲ့ခါကျတော့ကျွန်တော်တို့ချင်းတမျိုးသားလုံးတွေ့ရှိနေလို့ရတယ်ကျွန်တော်တို့ငေငေတကယ်အထက်တန်းကျောင်းသားဘဝလေးစားလုပ်ခဲ့တယ်တကယ်အကြီးကြီးတဲ့ချိန်မှာတကယ်အလုံးလုံးရမယ့်ချိန်မှာသူမရှိတာအတော်ကြီးဥစ္စာဆက်ဖြစ်သွားတယ်အဲ့ဒါကျွန်တော်တွေ့ရတယ်ဒီကျင်းလာတယ်ခေလို့တဲ့အဲ့ဘဝသူရှိခဲ့ရင်ကျွန်တော်တို့နိုင်ငံတကာစင်မြင့်ပါရောဒီတွင်းစင်မြင့်ပါရောနော်အများကြီးပြုလုပ်နေတယ်အဲ့ဒီဟာအဲ့ကွက်လက်ကြီးကဘယ်သူမှမမဖြစ်နိုင်ခင်ကျွန်တော်တို့ကလည်းပဲအပြစ်ပါပဲလုပ်တယ်ဒီမှာတော့လုပ်ရတာပေါ့ဒါပေမဲ့လုပ်ပိုင်းကတော့အစပိုင်းကတော့1990ကာလ1990အဲ့တကယ်နဲ့အစပိုင်းကာလကျွန်တော်တိုင်းပြည်နိုင်ငံလှုပ်ရှားတာပေါ့ဒါမှများတယ်ဒီစပ်ပါအဲ့ဒီကာလာရုံးမှာကျွန်တော်တို့အသိစပ်မှာရှိတဲ့လူတွေကစွမ်းကုန်တင်နေတယ်။ဒါပေမဲ့ထုံးပွရာတက်ကြတဲ့ထုံးကနှုတ်ပိုင်းမှာတဖြည်းဖြည်းနဲ့နိုင်ငံကြီးရဲ့အာယုပေါ်တော့နိုင်ငံကြီးခင်းကြီးကပြီးတော့ဆွေးလာတယ်။အဲ့ဒီဆွေးလာတဲ့ချိန်မှာပလင်းနေရှိတာကြောင့်ချင်းစုတော့မရှိတဲ့လို့ဖြစ်သွားတယ်။ဆိုတော့ခေါင်းဆောင်တရုတ်ရဲ့မရှိလိုက်တာနဲ့ชิชิมิชิจาบบลุกว่าหาเลยซอปลิ่งมิชิได้ลุชิหลุမျိုးมาไหนไอ้ปาติชิตลุเปะนักงานตะกาอืมก็ละจิตุเปะผิดนะตนเราเมษวยไต้หวันมีตาสวยสุสุโหเปะเนี่ยโปรเจกต์ตะ
ီးတော့လောက်တစ်ခုကသူတည်တော့အချမ်းကြီးနေတယ်အချမ်းကြီးနေတယ်ဒီလောက်လုံးနေတဲ့ကလာမှာဆုံးသွားတယ်ဆိုအဲ့တော့ပူပြီးတော့ကျင်းနာပေါ်လာတော့တော့ဒါနဲ့ဘာဖြစ်ဖြစ်ပေါ်လေအခုကျွန်တော်တို့ပြန်ပြီးတော့ပြန်ပြီးတော့ပြန်ပြီးတော့ဒါမဲ့နိုင်ငံကြီးနေလည်းပြန်ထွက်ရှာမလားပြည်ပုံမှန်နဲ့ထွက်ရှာမလဲတော့ကျွန်တော်တို့ဘယ်လိုမှအနာဂတ်ကိုမပြောနိုင်ဘူးဒါပေမဲ့မြို့သားကြီးတွေတက်ဆက်လုပ်မယ်ဆိုတော့ဒါကြီးကျွန်တော်တို့ဒီတရားစားလာတဲ့ပြည်ပုံမှန်နဲ့တွေ့ပြီးတော့လုပ်ပါတယ်တွေ့ရင်ပြောတိုင်းပြောချင်းတွေ့တယ်ဝါလုံးဖြစ်တယ်လားဒေတာဆွေးဆင်းရတာအပြည့်တတ်တယ်ညနေရှိစီဗီပစ်ထတတ်တယ်ပြီးတော့တိုင်းလက်တွေမြားတယ်ဆိုတော့အဲ့ဒါဒီကိုကျွန်တော်တို့အစီအစဉ်ပြောရင်ကျွန်တော်တို့ရဲ့နိုင်ငံကြီးကအဲ့ဒါဒီကိုပေါင်းချုပ်စကားတွေစူးစမ်းနေတယ်ညနေရှိစီတော့အရမ်းဒေတာဆွေးစီကိုတော့အရမ်းဘယ်လိုချင်းဆိုဘယ်လိုလဲဆိုတော့ရက်တီချက်ပေါ်မှာကျွန်တော်တို့ကချက်ကြည့်ခဲ့တယ်သူကနှုတ်ဆုံးထက်တဲ့အဲ့လိုလုပ်သွားတယ်ไอ้ตัวตัวโนราเนี่ยคือคือลูกอ่ะตัวตาเสร็จสิแล้วโอเคแล้วก็เสร็จแล้วอ่ะเดี๋ยวแล้วก็เสร็จแล้วอ่ะเอาไปเดี๋ยวแล้วก็จนโดพักแค่เลยอัศกะมันกันมีเจ็ดปีเช็คกับมันกันเลยมีอยู่เช็คกับมันกันจนโกအဲ့ဒီကလောက်ပဲကြီးလိုက်လို့ဆိုရင်ကျွန်တော်တို့ကျွန်တော်ဆိုရင်အဲ့ဒီမှာစက်စစ်စက်ကိုပြန်ပြီးအဲ့လိုပဲရှိတယ်။ဒါပေမဲ့အဲ့ဒီကလာကလည်းဆက်ပြီးတော့လှုပ်လာခဲ့တယ်။ကျွန်တော်တို့ရက်ပြီးချက်ဖန်ကန်တဲ့အတွက်ကျွန်တော်ဟိုဟာလေးတော့ပြန်ပြင်ရအောင်ဒီဟာလေးတော့ပြန်ပြင်ရအောင်ဆိုတာလှုပ်ပုံလုံးလေးမှပြန်ပြင်ဖို့ရှိတယ်။ Move policy မျိုးသားကြီးမှကျွန်တော်ပြန်ပြင်ရအောင်။အဲ့ဒီတော့ဆက်လှုပ်ရအောင်။အဲ့ဒီစကားကိုအမတ်တွေနဲ့ရှောက်လာမယ်